စောင်းတယ်ဒီကနေ့ဟိုစောင်းရစောင်းတယ်ဒီကနေ့လေးရဘာလဲဘာလဲလင်းနေထားရလားကျွန်တော်လည်းသွားပါလေတပည့်9နဲ့တော့ကျွန်တော်ကကျွန်တော်ပါပါဟုတ်တယ်ကိုနည်းနည်းစောင်းနေနော်လောပါအတိပွဲစပါ3 3ပါဗျာနော်ကိုစပြီကိုကိုကြည့်နေလားလက်အောပါဒီမှာတော့နည်းနည်းချက်6မှတ်ခတ်တာဗျာနော်ပါလေသူအားလိုက်ရောကွာအဲ့လိုမလုပ်ရဘူးသာမန်ဒီထဲရောက်တယ်ခိုင်းနေတယ်ဟိုလက်အောသာမန်ချိန်မလက်အောစားပစ်ချိန်မလက်အောဘာဘူးကွာအများကြီးတော့နိုင်ရေသုံးလေးကြီးသုံးလေးကြီးလေကိုနောက်တပုံနဲ့လေကြီးအခုကျေးဇူးပဲละอ๋อซาเวชัยมาใจๆโอ้แม่ครับไม่หมดแล้วนะเออกูเหงาหมดนี่นะนะๆไม่ใช่ละอ๋อซาเวชัยละอ๋อละอ๋อเดี๋ยวเนาะไปไปดิจริงๆใจๆเลยจะหมดละเออเฮ้ยโอ้ยละกูเลยไม่ได้ละละบัดไปสิเลยดูละบาดูละบาโอเมเพลดูดูอ่ะโอเมเชดตะเยราตรอมีละดูบาเลเวลละดูบาโหมาดิโหจอกมาไดไดไดท้าวันไดအဲညောင်းတော့မှာပါဗျာနော်ဘယ်မှာခတ်တာလဲဆိုတော့ကြောင်မြောင်ရေးအပြီးရောကိုနောက်တူတူဖြတ်ပါဗျာကျူးလက်ပါလိုက်ဘူးနေတာဟုတ်ပါဘူးလက်ပါခိုက်ကြတယ်ဘုံမှာလည်းမပါပါဘူးလက်ထူးပါဗျာနော်ဟယ်နော်အဲညောင်းတော့မှာညောင်းတော့မှာချင်းဝဲတွေရှိတယ်တိုက်ကားကလက်ကနော်ဒီပိတ်ရှိပါတယ်အဲ့ပက်ကိုလိုက်ရင်ရှယ်လေးလုပ်ပေးပါနော်ဟုတ်ပါဟုတ်ပါအခုဘုလားမှာညောင်းတော့မှာချိတဲ့ချင်းပွဲတွေရှိရင်တိုက်ကားကလက်ပေါ့နော်ပိတ်ထောင်လာပါလေအဲ့လိုက်ရနေပြွင့်လေနော်အော်အမတ်တက်သွားပြီလေဒီမှာကိုသတိလက်ပါဟိုမဲဘလိုက်မမေးပါဘူးကိုယ်ကတော့မမေးဘူးဟိုဖိုးလက်ပါဟိုလက်ပါဖိုးလက်ပါဟိုမဲဘလိုက်ကျေးဇူးပါဘာကြောင့်let 4 oh ba let 4 ba ဟုတ်ကဲ့ပါကိုဘွယ်အတိဖန်ရှိတယ်ကျွန်တော်ယူပါတယ် 1 4 1 4 ba 1 4 ba ဦးစရာဘွယ်ရှိပါတယ်တဲဘွယ်ကြီးပြီးနော်သူလည်းတဲဘွယ်ပါပဲနာမည်ကြားလည်းချင်းတော်ဖိုက်ရဲမှာမဟုတ်ပြတယ်အဲ့အဲ့အဲ့ဖိုးဝမ်းပါไปไว้มาไปไว้มาบะบ่นานามาเนี่ยอยู่มาเพลเราต้องงานวันนี้อยู่มาไปเอาเลยเอามาต้องนะไฟ2ပါจ่าပါတယ်เนาะซีบ่ပါเอาก่อนนี่แซมพี่เนี่ยล่ะไฟ2ပါไฟ2ပါโดเมนไฟ2ပါเฮ้ยมาตัดเลย6 2ပါ2ပါ
อะไรกูนั่งไงรู้นั่งไงตรงไหนไอ้สาวไปเด็กมันลาอุสตาวันป่วยสิบ่ายเนาะไปแท้ชายเว้ยบ่ายแบบตู้สิบ่ายยาวเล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 ย
စစ်သူပါအဲ့ခုနငါတို့တန်းတော့အတူတူမတော်တော့ဟိုမဲ့နေရာယူပါနေရာယူပါခလာလေးဒီစားနေကိုနှစ်ပွဲစတိုက်ကတော့နိုင်ပြီပါဗျတူးစစ်ပါဗျအဲ့နိုင်ငံကျော်အားလေးတွေ့အဲ့ဟဲ့ညနေကျခိုင်းနဲ့လိုက်ခဲလိုက်ရောညနေကျခိုင်းနဲ့လိုက်ခဲလိုက်ရောတရီးစစ်ပါမတ်တတယ်တူးစစ်ပါโอ้สิโอ้สิบาเฮ้ไฟสิบาอัดแล้วล่ะพี่อัดแล้วล่ะพี่อัดแล้วล่ะสิทธิ์ออกมาเย้ๆอาธิเบลาตะเต็งนี่แหละอาธิเบลาตะเต็งสิทธิ์ออกเล่นแต่แม่ตะเต็งนี่เฮ้ยเอามาเลยว่ะไปไปนี่เลยไอ้กองนี่นี่เลยစစ်အောင်ပါဘယ်ကြည်ကောင်းနေမင်းအမှတ်တူဆိုတော့ကြည်ကောင်းတဲ့ဘောတွေဖြစ်သွားပါပြီခင်ဗျအခုတော့ညောင်းတော့သုံးလို့ဝေးစစ်အောင်စားပစ်ချိန်ပါဖောင်းရတယ်ဗျာနော်ဟိုဘက်စားပစ်ချိန်ပါတောင်းတော့ပါเอาอยู่ดิ
开了，我混了都来一样的，开了。那完了以后 ，nine seven 吗？什么五个没 ？seven。啊，八一的。三班来嘛，帮忙来呀，喏。帮忙来，帮忙来。三班来嘛，三班来嘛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 。三班来嘛，三班来好的，我们到那边了。我有来一次了。昨天还好的，我们我。这边来嘛呀？都被那个嘛，对吧？好的呀，你这个，这个做，你这个做，好的呀。还是有些那啥破路苗的呢？你这个不管的，这个能力也高啊。Seven， 来嘛呀。啊，要不要了？好了，好了，一样，好的了。Nine seven 吗？你妈，好多关你事情啊，兄弟们，这操蛮开的吧？哎呀，没嘛。Nine seven 吗？哎哎哎哎。One seven 吗？别。Two seven 吗？Seven two 吗？八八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 八
ဟုတ်ပါညောင်းသားကြီးကောင်းပါလေဗျာနော်ပိုက်မြင်ဒီတော့အတွဲကြီးရေနော်အာကျွန်တော်ဒီကျွန်တော်တို့ဖိတ်ခေါ်တယ်ဒူနိုင်ပါဒူနိုင်ပါညာဘာလို့ပထမအဆုံးပြင်ကြပါလဲဒီနေ့ကလည်းဟောဒီနေ့ကွာဟောဟောပြင်းနေတာနော်နိုင်ဒူနိုင်ပါညာဘာဆောရဆောရနည်းနည်းရိုက်တော့အဲ့လိုမဟုတ်ဘူးအာကိုသေးကျွန်တော်ပထမဝက်ဟိုအာတိယာသိမ်းဝက်တော့မှာဒူနိုင်ပါဗျထိုင်းထက်ဝယ်ညောင်သားတွေကောင်းနေပြန်နော်ဒီစားချင်းပြန်လေးရောနိုင်တူပါဗျာမမုံသုံးတဲ့မင်းမေနင်းကအိတ်ထားတဲ့ဟိုပါလားစိတ်သားလားညညလက်တူပါလက်တူပါတော်တိုင်းကိုပြန်ပြောလို့မရဘူး။ဟုတ်ပါ့။တိုင်းလည်းပြင်းပြင်းလာပြီးဟိုမှာလုပ်လို့ရတယ်။ဘာတော့ဟုတ်တယ်။အားမကြီးနိုင်တာကောက်ရပြီလား။ညမလူမဆိုအချောကြီးညာယူငါတို့မပြေဘူးတော့မလိုက်ရဘူး။တူလက်လေးလုံးကြီးလေ။တူလက်ပါ။တူလက်ပါ။လေးလုံးကြီးလေ။ဒီစီဘောင်းမတင်လိုက်ရအောင်တင်။ပြန်လေ။
Nhau đông chưa? Quyến lý rồi vậy nó. Let three vào vậy. Xem mấy sao tôi mới vào. Sợ rồi. Three, là ba. Hold it. Quay lại bà. Chà mình có này là đi về lùi để nó yêu tay ra đi ạ. เดี๋ยวมาเลยนาวตะบวยอ่ะนี่ต้มมาเปียเนาะตะบวยติดต้มติเป๊ะไตกาก็แล้วต้มเนี่ยอัฐิเนี่ยเดี๋ยวไม่รู้ชื่ออ่ะไม่รู้ครับกองนี่ไม่รู้หนัวหรือกูบ่าวชื่อไม่ใช่อ่ะกองนี่หนัวหรือกูบ่าวชื่อไม่ใช่อ่ะกองนี่หนัวหรือเปล่าเปียอ่ะกอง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 หนัวหรือเปล่าเปียอ่ะก
ဘွဲတပွဲလေးပဲကိုရနော်နှစ်သုံးတပွဲသုံးသုံးတပွဲနော်နောက်တပွဲကျန်သေးတယ်နောက်ပြီးကိုမင်းပွဲတွေရှိနေတော့အဲဒီပွဲတဲပွဲတွေပြီးသွားရင်ဆက်ပွဲတွေလည်းရှိအောင်မှာပြန်နော်ဒီပွဲကလည်းအားလုံးကျေးဇူးတင်ပါတယ်ခောက်ပြီပွဲအဆိုင်နိုင်ပွဲစိတ်ခေါ်ပေးတယ်နော်ဥပြောင်းလာတာပါတယ်နော်ခောက်ပြရရင်